ဒီကွင်းရဲ့ဇာနာပေါ့နော်အိမ်မက်ပေါ့ဒီကွင်းရဲ့အိမ်မက်တစ်ခုရှိပါတယ်။မကွင်းရဲ့အမျိုးသားအကြသူကကျိုင်းတုံသားသူကကျိုင်းတုံသားဆိုကျိုင်းတုံကရေခဲလောက်အောင်ကိုအေးတဲ့ရာသီကူကနေလာတဲ့အတွက်ကြောင့်သူကအေးရာသီကူကိုအရန်ကြိုက်တယ်။သူကနေချင်တာတော့တောင်ကြီးမှာဒါပေမဲ့ဒီကွင်းကဟဲ့မင်းမျိုးလေးရတော့ဘာပဲပြောမန္တလေးနဲ့လည်းနေတယ်စကိုင်းနဲ့လည်းနေတယ်ကြောင်မဲနဲ့လည်းနေတယ်